ကျမတော်မူပါသားရှင်ဒီကနေ့ဒီဇင်ဘာလ9ရက်နေ့စနေနေ့မနက်ပိုင်းရရှိထားတဲ့သတင်းတွေကိုစူးစီးတင်ဆက်ပေးပါမယ်ကျမသီရီဇော်ပါတမတော်ဟာအမျိုးသားနိုင်ငံရေးဦးဆောင်မှုအခမ်းအနားမှာဆက်လက်ပါဝင်ရမယ်လို့တမတော်ကာကွယ်ရေးဦးစီးချုပ်ဗိုလ်ချုပ်ကြီးမင်းအောင်လိုင်ကပြောလာပါတယ်ကိုဗစ်ကာလမှာစတင်ကြတဲ့ဆရာဆရာမတွေအနေနဲ့ဘယ်လိုတွေကျော်ဖြတ်နေရပါသလဲမော်ဒါနာကုမ္ပဏီဟာ
ိုဒီကနေ့တင်ဆက်ပေးဖို့ရှိပါတယ်တမတော်ဟာနိုင်ငံတည်ငြိမ်ရေးနဲ့တိုင်းရင်းသားစီးလုံးညီညွတ်ရေးအတွက်အမျိုးသားနိုင်ငံရေးဦးဆောင်မှုခန္ဓာမှာဆက်လက်ပါဝင်ရမယ်ဖြစ်ကြောင်းတမတော်ကာဝေးရေးဦးစီးချုပ်ဗိုလ်ချုပ်ကြီးမင်းအောင်လိုင်ကပြောဆိုလိုက်ပါတယ်ဒီသတင်းတော့ကိုချမ်းချင်းကပြောပြပေးပါမယ်တမရဟာနိုင်ငံတည်ငြိမ်မှုနဲ့တိုင်းရင်းသားစီးလုံးညီညွတ်ရေးအတွက်အမျိုးသားနိုင်ငံရေးဥဆောင်မှုကဏ္ဍမှာဆက်လက်ပါဝင်နေရမှာဖြစ်တယ်လို့တမရကာကွယ်ရေးဦးစီးချုပ်ဗိုလ်ချုပ်မှုကြီးမင်းအောင်လိုင်ကပြောပါတယ်ဒီဇင်ဘာ၄ရက်ကပြည်ဦးနေမြို့နယ်စစ်တပ်ကတို့ဗိုလ်လောင်းအမှတ်စဉ်62တင်နန်းစင်းမိန်ကုန်းပြောကြားရမှာထည့်သွင်းပြောကြားခဲ့တာပါဒုတမရဟာတမန်ကြောင့်လူအချက်ရရင်းနှီးအချိန်ထိနိုင်ငံတော်ရဲ့အမျိုးသားနိုင်ငံဥဆောင်မှုအခမ်းကဏ္ဍမှာဒဇိုက်မတ်မှာပါဝင်ဆောင်ရွက်လျက်ရှိတယ်အမျိုးသားရေးဆိုတာဒီမျိုးသားလုံးရဲ့အကျိုးစီးပွားနဲ့ဘာသာသာသနာရိုးရဲ့ယဉ်ကျေးမှုဒလစ်ထုံတန်းအစဉ်လာတွေကိုကာဝယ်ဆောင်ရှောက်ခြင်းကိုဆုလိုတယ်နိုင်ငံတော်မှာမြည်သည့်နိုင်ငံရေးစနစ်မြည်သည့်အစိုးရဦးဆောင်သည်ဖြစ်စေတမတော်အနေနဲ့ဒီမျိုးသားလုံးရဲ့တက်ဆိုင်တဲ့အမျိုးသားရေးမူဝါဒဖြစ်တဲ့ဒုတောင်ဝင်အရေးသူမကိုဆက်လက်ထိန်းသိမ်းတွားကြရမှာပဲဖြစ်တယ်နိုင်ငံရေးရဲ့တည်ငြိမ်မှုနဲ့ဒိုင်းအန္တစီလုံးညီညွတ်ရေးရတင်ပြမှုများရှိစေဖို့အတွက်တမတော်အနေနဲ့အမျိုးသားနိုင်ငံရေးဥဆောင်မှုအခမ်းအခါနာမှာဆက်လက်ပါဝင်နေကြရမှာဖြစ်တယ်။ဒေါသဝင်အရေးသုံးပါးကိုထိခိုက်စေမဲ့လှုပ်ဆောင်ချက်မှန်သမျှကိုလည်းတမတော်ကပြက်ပြက်သားသားကာကွယ်ရမှာဖြစ်တယ်လို့လည်း၎င်းကပြောပါတယ်။တမတော်ရဲ့အမျိုးသားနိုင်ငံရေးကိုဖော်ဆောင်ရမှာပြည်သူတွေနဲ့အတူလက်တွဲညီညီအစမ်းကုန်ဆောင်ရွက်သွားမှာဖြစ်ကြောင်းလည်းဗိုလ်ချုပ်မှုကြီးမင်းအောင်လှိုင်ကပြောပါတယ်။သူနိုင်ငံသားတွေအနေနဲ့လည်းနိုင်ငံတော်ကချမှတ်ထားတဲ့စည်းကမ်းဥပဒေတွေကိုလိုက်နာနိုင်မှသာစီကံပြေဝတဲ့ဒီမိုကရေစီနိုင်ငံတော်ကိုတည်ထောင်နိုင်မှာဖြစ်တယ်လို့လည်းဆိုပါတယ်။ဒါ့အပြင်ပြီးခဲ့တဲ့2020ထွေထွေရွေးကောက်ပွဲမှာရွေးချယ်လိုက်တဲ့သူတွေဟာမိမိဒေသနဲ့နိုင်ငံကိုကောင်းမွန်စွာအကျိုးပြုနိုင်ဖို့လိုကြောင်းလည်းပြောကြားခဲ့ပါသေးတယ်။ကိုယ်တိုင်ရွေးချယ်လိုက်တဲ့သူဟာမိမိဒေသနဲ့နိုင်ငံကိုကောင်းမွန်စွာအကျိုးပြုနိုင်ဖို့လိုတယ်။လူရွေးမှရင်အခက်အခဲများစွာကြုံလာမယ်။ရွေးချယ်တင်များပါမှာလဲဒီမိုကရေစီနိဗ္ဗာန်တကျဆောင်ရွက်ရမယ်။ယူတာမှန်ကန်စွာဆောင်ရွက်ရမယ်တမတမရှိရမယ်ဤသို့သောနီလမကြတဲ့ဆောင်မှုမျိုးမဆိုယူကြည်မှုကင်းမဲ့စေရာဆိုတာကိုဒိဋ္ဌိပြုရမယ်ငင်းချင်ရင်းနဲ့ပတ်သက်ပြီးတော့ MCA လက်မှတ်ရေးထိုးထားခြင်းမရှိသေးတဲ့တိုင်းရင်းသားလက်နက်ကိုင်အဖွဲ့အစည်းတွေကို MCA လက်မှတ်ရေးထိုးပြီးနိုင်ငံရေးဆွေးနွေးပွဲများမှာပါဝင်ဖို့လိုတယ်လို့လည်းဒီမိန်ကုန်းမှာထည့်သွင်းပြောကြားသွားခဲ့ပါတယ်ခင်ဗျာကျွန်တော်ချမ်းချင်းပါကိုဗစ်ကာလမှာလုပ်ငန်းခွင်အများအပြားရန်နာထားရတာတွေရှိပါတယ်။အဲ့ဒီထဲကမှလာချီပိတ်ထားရတဲ့အထဲမှာအစိုးရစာသင်ကျောင်းတွေပါတယ်လို့ကိုပိုင်စာသင်ကျောင်းတွေလည်းပါပါတယ်။ဒီလိုပိတ်ရရှိများလာတာတွေနဲ့အတူစာသင်ကျောင်းတွေမှာလုပ်ကင်နေကြတဲ့ဆရာဆရာမတွေရဲ့လက်ရှိအခြေအနေတွေကဘယ်လိုတွေများဖြတ်သန်းနေရပါသလဲ။ကိုနောင်နောင်ကပြောပြမှာပါ။ပုဂ္ဂလိကကိုပိုင်အထက်တန်းကျောင်းတစ်ခုမှာအလုပ်လုပ်ကင်နေတဲ့ဒေါ်ဖြိုးတင်စာဟာလက်ရှိမှာသုံးဝက်ထိုးတဲ့ခြေကုန်ကျန်းတွေကိုonline ကတစ်ဆင့်ရောင်းချတဲ့လုပ်ငန်းကိုလုပ်ကင်နေတာပါမမတို့ကျောင်းဟိုပိတ်သွားတာမနစ်3လပိုင်းเนี่ยစပိတ်တာပေါ့เนาะစပိတ်သွားပြီးခရေကဆိုတော့ဟိုအဲ့ထက်ကနည်းနည်းလေးဆိုလုံးလိုက်ဟိုထိုင်စားလိုက်သေးတယ်ပေါ့เนาะရှိတဲ့ဟာလေးထိုင်စားလိုက်သေးတယ်ပေါ့စားလိုက်ပြီးတော့နောက်ပိုင်းကျတော့ဒါမဖြစ်တော့ဘူးဆိုပြီးတော့ငါအလုပ်လေးတစ်ခုခုအလုပ်မျိုးလေးဝင်ငွေရတဲ့အလုပ်လေးလုပ်မှာဆိုပြီးတော့ဒီအလုပ်ကလေးကိုစလုပ်ဖြစ်သွားတာရှင် COVID-19 ရောဂါကူးစက်မှုယုံနေပြီးကျောင်းတွေပြင်ဖွင့်ရင်ဝါသနာပါယာကျောင်းဆရာမအလုပ်ကိုပဲပြန်လဲလုပ်ကင်လို့တယ်လို့သူကပြောပါတယ်။ဘကောတိုင်းဒေသကြီးရေတာရှည်မြို့နယ်စော်မြို့မှာဗိုလ်သာဆောင်ဖွင့်လှစ်ထားတဲ့ဥညင်ညင်လက်ကတို့လက်တလုံးမှာရက်ွက်အတွင်ဈေးရောက်တဲ့အလုပ်ကိုလုပ်ကင်နေပါတယ်။ဟိုကျောင်းနေပြန်ဖွင့်လို့ပြန်ဖွင့်လို့လည်းပေါ့နော်အကိုတို့ဘက်ကလည်းအားဒီနေ့အတွက်ဆိုလို့ရှိရင်အများကြီးရင်းထားတာပေါ်လာလေဆိုအကိုတို့ဆိုအဆောင်တွေချက်ချက်ထားတယ်အဆောင်တွေပြန်ပြင်ထားတယ်အဲ့တော့တိတ်တော့၄၅၀လောက်ကကုန်တယ်အဲ့လိုရင်းနေပြီးသွားတော့မှအခုကျတော့ဟိုကျောင်းကမဖွင့်ပြတော့တဲ့ခါကျတော့ဟိုကျွန်တော်ပြောမယ်ဆိုရင်လေအခုတော့အစိုးရဝန်ထမ်းလည်းမဟုတ်တဲ့ခါကျတော့တော်တော်တက်တယ်လေအဲ့အတွက်ကြောင့်မို့လို့အခုဘာလုပ်နေလဲဆိုလို့ရှိရင်အခုတော့ဈေးရောက်နေတယ်ဒါအခုတော့ရက်တည်တဲ့အလုပ်မဟုတ်ဘူးလေဒါပေမဲ့ကိုယ့်ရဲ့ဝန်ရည်အတွက်တော့
ဒီလိုပဲရက်တည်ရတာပေါ့နော်ဆိုတော့လေဆေစုနှစ်တခုနိပကြစာတင်သက်အတွဲအကြုံရှိပြီဖြစ်တဲ့ဥညင်ညီလက်ဟာကိုပိုင်ဗိုလ်ဓာဆောင်လက်ဖွင့်ထားသလိုပြင်ပဘာသာရက်တင်ကျူရှင်တွေမှာလည်းစာတင်ပြမှုလုံးနေခဲ့တာဖြစ်ပါတယ်ဥညင်ညီလက်နဲ့လုတ်ဖို့ကင်ဖက်ပြင်ပចောင်းဆရာဆရာမတွေဟာလည်းចောင်းတွေပိတ်သိမ်းထားတဲ့အတွက်အလုံးလက်မဲ့ဖြစ်နေတဲ့အတွက်လက်တလုံးမှာဈေးရောက်နေကြသူတွေရှိသလိုလာစဉ်ထီရောင်းချပြီးဝန်းရည်အတွက်ကြုံရကြပန်းဖြစ်ရှင်းနေကြရပါတယ်မြန်မာနိုင်ငံဆရာဆရာမများအဖွဲ့ချုပ်ကကောက်ယူထားတဲ့စာရင်းအရနိုင်ငံအဝန်းကိုပိုင်အထက်တန်းចောင်းပေါင်း1160ကျော်ရှိပြီးမြို့နယ်ပညာရေးမှုရုံးရက်ခွင့်ပြုချက်နဲ့ဖွင့်လှစ်ထားတဲ့ဘာသာရက်တင်ကျူရှင်က35,000ရှိပါတယ်ဘာသာရက်တင်ကျူရှင်တွေမှာအလုံးလုတ်ကင်နေတဲ့ဆရာဆရာမဥယေက3,000ကျော်ရှိရာကိုပိုင်အထက်တန်းចောင်းတွေနဲ့ဘာသာရက်တင်ကျူရှင်တွေမှာလုတ်ကင်နေတဲ့ဆရာဆရာမဥယေ9,000ကျော်နဲ့ပေါင်ရင်စုစုပေါင်း28,000ကျော်ရှိတယ်လို့ဆရာဆရာမများအဖွဲ့ချုပ်ကကောက်ယူထားတဲ့စာရင်းအရသိရပါတယ်အဲ့ဒီဆရာဆရာမရာခိုင်နှုန်းဥယေအားလုံးနိပဟာပြင်ပအလုတ်လုတ်ကအကြအတင်းနဲ့ရင်ဆိုင်နေကြရမှာဖြစ်တယ်လို့ဆရာဆရာမများအဖွဲ့ချုပ်ရဲ့ပုဂ္ဂလိကပညာရေးကန္တာအတွင်းရေးမှူးဦးကျော်မင်းထက်ကပြောပါတယ်နိုင်ငံအဝန်းလုံးမှာရှိတဲ့ကိုဗိုင်အထက်တန်းကျောင်းတွေနဲ့ဘာသာရက်တင်ကျူရှင်တွေမှာလုတ်ကင်နေတဲ့ဆရာဆရာမတွေအတွက်ကိုဗစ်ကာလအတွင်းမှာတက်တာသောအတိုးနှုန်းနဲ့အစိုးရကရှင်းွယ်ထုတ်ပေးနိုင်အောင်စာရေးသားတင်ပြဖို့ဆရာဆရာမများအဖွဲ့ချုပ်ကစီစဉ်နေပါတယ်။အဲဒီလိုရှင်းွယ်ထုတ်ရှင်းနိုင်အောင်နိုင်ငံတော်သမ္မတနိုင်ငံတော်တိုက်ပွဲခံပုဂ္ဂိုလ်စီမံကိန်းဝန်ကြီးနှင့်တကွပညာရေးဝန်ကြီးဌာနတွေကိုလိမ့်မှုပြီးအခုအပတ်အတွင်းမှာစာပို့တင်ပြသွားမှာဖြစ်ပါတယ်။ကိုဗစ် -19 ရောဂါဖြစ်ပွားတဲ့မက်လကစတင်ကအခုလအထိဆယ်လတာကာလအတွင်းမူလာတဲ့နဲ့အလေတန်းတွေကိုလုံးဝဖွင့်လှစ်ခဲ့ခြင်းမရှိဘဲဇူလိုင်လ21ရက်နေ့ကအထက်တန်းအဆင့်ကျောင်းတွေကိုသာဖွင့်လှစ်ခဲ့ပေမဲ့ COVID-19 ကူးစက်မှုပြန်လည်မြင့်တက်လာတဲ့အတွက်ဩဂုတ်လ28ရက်နေ့ကစတင်ပြီးကျောင်းတွေကိုပြန်လည်ပိတ်သိမ်းခဲ့တာလည်းဖြစ်ပါတယ်ခင်ဗျာကျွန်တော်ကသတင်းထောက်နားလောင်ပါမြန်မာနိုင်ငံမှာမတ်လကနေစတင်ကူးစက်ခဲ့တဲ့ COVID-19 ရောဂါကြောင့်လူအများအပြားလုတ်ကန်ရတဲ့လုပ်ငန်းစဉ်တွေအချိန်အတိုင်းအတာတစ်ခုထိရပ်နားထားရတာတွေရှိပါတယ်အဲ့ဒီထဲမှာခရီးသွားလုပ်ငန်းတွေလည်းပါပါတယ်အခုတော့ပြည်တွင်းခရီးသွားလုပ်ငန်းတွေပြန်လည်စတင်နိုင်မှုပြင်ဆင်နေတယ်လို့ဟိုတယ်နဲ့ခရီးသွားလာရေးဝန်ကြီးဌာနကဆိုလာပါတယ်ပြည်တွင်းခရီးသွားတွေအတွက်ဘယ်လိုများစီစဉ်ပေးတာတွေရှိနေပါသလဲမက်လရနာဘုကပြောပြမှာပါ COVID-19 ရောဂါကူးစက်မှုကြောင့်ရန်နာထရတဲ့ပြည်တွင်းခရီးသွားလုပ်ငန်းတွေပြန်လည်စတင်နိုင်မှုပြင်ဆင်နေတယ်လို့ဟိုတယ်နဲ့ခရီးသွားလာရေးဝန်ကြီးဌာနကတရားပါတယ်အော်နိုင်ငံတကာမှာရတော့လေအားလုံးကဒါပြည်တွင်းခီးသွားနဲ့ပြန်ဆမယ်ဆိုပြီးတော့အားလုံးဒါအစီအစဉ်ကြရတယ်လေ။ဘာလို့ပြောဒါနိုင်ငံတကာလေကြောင်းလိုင်းတွေမဆင်းလာနိုင်သေးဘူး။နော်နောက်တစ်ခါကြတော့အခါကြတော့ဟိုကိုယ်နိုင်ငံအနေနဲ့သူများသွားလို့မရလို့သူများနိုင်ငံနဲ့ကိုယ်စီလာလို့မရတဲ့အတွက်ကြောင့်လို့ကိုယ်နိုင်ငံအတွင်းမှာပဲဒါပြည်တွင်းခီးစဉ်တွေကိုစီစဉ်တာဖြစ်နေပြီ။နိုင်ငံတိုင်းလိုလိုပါပဲပြည်တွင်းခီးစဉ်နဲ့စနေကြပါပြီ။ဒီလိုစီမှာတော့ခုနနိုင်ငံတကာလေကြောင်းလိုင်းကဒီစီမှာ38ထိအောင်ပိတ်လိုက်ပြီဆိုတော့ဒါပြည်တွင်းခီးသွားဖို့ပဲပြန်ပြီးတော့ဦးစားပေးပြီးတော့ဟိုလှုပ်ဆောင်မှုအနေသားရှိတယ်။တို့ရတွင်လည်းဒါဟိုစံသက်မှတ်ချက်ပေါ့နော်။ကျန်းမာရေးဝန်ကြီးဌာနရဲ့အာဂါနဲ့ကျန်းမာရေးဝန်ကြီးဌာနရဲ့စံသက်မှတ်ချက်အရသူကသူဟိုတက်မှတ်တဲ့အတိုင်းပဲလိုက်နာမှာပေါ့နော်။လူစုလူဦးနဲ့လည်းသွားလို့တော့မရဘူး။အားလုံးကတော့ကြဲကြဲလေးပဲရှိမှာပေါ့နော်ခီးသွားလုပ်ငန်းတွေပြန်လည်စတင်နိုင်ရဲ့အတွက်ကနဦးချိုးပန်းမှုအနေနဲ့အပျော်စီးလေရင်ခီးစဉ်ကိုဒီဇင်ဘာလဆန်းမှာ၎င်းမြစ်တွင်းသွားတင်မော့ခီးစဉ်ကိုဒီဇင်ဘာလဒုတိယအပတ်မှာ၎င်းကုန်းတွင်းရင်တန်းနဲ့အနဝါခီးသွားခီးစဉ်ကိုဒီဇင်ဘာလနောက်ဆုံးအပတ်မှာ၎င်းစီစဉ်သွားဖို့ရှာထားတယ်လို့ဟိုတယ်နဲ့ခီးသွားလာရေးဝန်ကြီးဌာနကထုတ်ပြန်ထားပါတယ်အဲ့ဒီလိုမျိုးခီးစဉ်တွေကိုစီစဉ်တဲ့အခါမှာကျန်းမာရေးနဲ့အားကစားဝန်ကြီးဌာနပို့ဆောင်ရေးနဲ့ဆက်သွယ်ရေးဝန်ကြီးဌာနတို့ကသတ်မှတ်ထားတဲ့စံသတ်မှတ်ချက်တွေနဲ့အညီဆောင်ရွက်သွားဖို့ထုတ်ပြန်ကြေညာထားပါတယ်။အဲ့ဒီခီးသွွားကဏ္ဍတွေထဲကမှမြစ်တွင်းသွားတင်မောခီးစဉ်ကိုဥစွာစတင်နိုင်မှာဖြစ်ပြီးတော့ဘယ်ရက်မှစတင်မယ်ဆိုတာကိုတော့မသိရသေးဘူးလို့သူကဆက်ပြောပါတယ်။အခုလိုမျိုးဟိုတယ်နဲ့ခီးသွွားလာရေးဝန်ကြီးဌာနရဲ့ပြည်တွင်းခီးသွွားလုပ်ငန်းတွေပြန်လည်စတင်နိုင်ဖို့လှုံ့ဆော်ပေးတာကိုကြိုဆိုတယ်လို့ခီးသွွားလုပ်ငန်းရှင်များအသင်းက Promotion and Marketing Sub Committee ကဒေါက်ကေသေးအောင်ကဆိုပါတယ်။ကျမတို့ကတော့စာတင်နေကြပါပြီအကုန်လုံးပေါ့ဟိုထိုင်နေရတာလည်းလာရအများကြီးရှိတနည်းလေးပါရှိတော့မှာပေါ့နော်ဆိုတော့အစာစီတင်နေစာစီတင်လို့လည်းဒီလန်းပေါင်းစုံနဲ့အကြံပြုတယ်ဆိုတော့အမားတို့ဘက်ကတော့ welcome ပါဒါပေမဲ့လို့အမိန့်ထုတ်လိုက်တဲ့အခါမှာတကယ်လုံးလို့ရတဲ့ဒီကဲလက်တွေ့မှာလုံနိုင်တဲ့အနေအထားရှိတဲ့အမိမျိုးဖြစ်ဖို့ကိုအမားတို့ကမျှော်လင့်ပါတယ်မြန်မာနိုင်ငံမှာပြည်တွင်းပြည်ပခီးသွွားလုပ်ငန်းတွေကို COVID-19 စတင်ဖြစ်ပွားတဲ့ကာလဖြစ်တဲ့မတ်လနောက်ပိုင်းကစတင်ပြီးရပ်ဆိုင်းခဲ့တာဖြစ်ပြီးတော့ဒီကနေ့အထိရပ်ဆိုင်းထားတာလည်းဖြစ်ပါတယ်ကျွန်မကတော့လက်ရတနာပို့ပါ
Nebiroshi express yin line taku ga wanan ni ma covid 19 yoga bo twet shi da chaung myo ma sei ga ji won ne boga theory ka won atwin ga asoba luna ri ne thi set ni de blog ri o atwa la kan tat mu ri pilut tha de lo nebiro pitu jama ye uzi thana ga dutiya hnyun cha ye mu yauk dr myawana so ga pyo ba de di tadin ko do nebiro ga ko aw myet tu pe po tha da ba nebiro shi express yin line taku ga wanan ni ma covid 19 yoga bo twet shi da chaung မြန်မာစေကာကြီးဝင်းနဲ့ဘောဂတိတိကာဝင်းအတွင်းကအဲ့ဒီရင်လိုင်းဂိတ်တရှိရာလမ်းပိုင်းနဲ့အဆောင်တွေကိုအသွာလာကန့်သတ်မှုတွေပြုလုပ်ထားတယ်လို့နေပြည်တော်ပြည်သူ့ကျန်းမာရေးဦးစီးဌာနကဒုတိယညွှန်ကြားမှုချုပ်ဒေါက်တာမြတ်ဝနာဆိုးကပြောပါတယ်။ဒီဇင်ဘာလ2ရက်နေ့ကရင်မောင်းတအူးမှာကိုဗစ်ပိုးတွေ့ရှိခဲ့တာကြောင့်ထိတွေ့မှုရှိခဲ့သူတွေကိုဆက်လက်စစ်ဆေးခဲ့ရာအခြားသူ9ဦးမှလည်းကိုဗစ် -19 ရောဂါပိုးတွေ့ရှိခဲ့တာဖြစ်ပါတယ်။ကျွန်တော်တို့ဟိုဒီဇင်ဘာလ2ရက်နေ့ကကျွန်တော်ရင်မောင်းဆေးစစ်ထဲမှာရင်မောင်းတူကပေါ်စစ်ဖြစ်ပါတယ်။အဲဒီပေါ်စစ်ဖြစ်တဲ့ရင်မောင်းကဒီနေပြည်တော်မှာရှိတဲ့ကားဂိတ်တစ်ခုကရင်မောင်းဖြစ်နေပါတယ်။အဲနဲ့သူနဲ့ထိတွေ့ဆက်ဆက်နေတဲ့ကားဂိတ်က contact 7ဦးကိုကျွန်တော် quarantine ထားပါတယ်။ပြီးတော့ဒီမင်းနဲ့ဆေးစစ်လိုက်တဲ့အခါမှာအဲ့ထဲက5ဦးကပေါ်စစ်ဖြစ်ပါတယ်။အဲတော့အဲဒီပုံကိုယ်တွေကိုကြည့်လိုက်တဲ့အခါကျတော့သူကဘောဂတိဝင်ထဲမှာရှိတဲ့ကားဂိတ်က3ဦး၊မြို့မစီဝင်ထဲမှာရှိတဲ့ကားဂိတ်က3ဦးဖြစ်ပါတယ်။အဲကြောင့်မို့လို့ကျွန်တော်တို့ဘောဂတိကာဝင်နဲ့မြို့ဝစင်ကာဝင်မှာဒီ positive တွေနဲ့ထိတွေ့ဆက်ဆက်တဲ့လူတွေကိုကျွန်တော်တို့ quarantine လုပ်နေပါတယ်ပြီးတော့အဲ့နေရာမှာသူတက်ဆိုင်တဲ့နေရာတွေမှာအသွားအလာကန့်သတ်ခြင်းတွေကျွန်တော်ဆောင်ရွက်နေပါတယ်လက်ရှိဖြစ်စဉ်မှာတော့အဆိုပါရင်လိုင်းအနေနဲ့အခြားဒေသမှမောင်းနှင်လာတဲ့ရင်မောင်းကိုနေပြည်တော်ကရင်မောင်းတဲ့အချိန်မှာ covid-19 ကူးစက်မှုဖြစ်နိုင်ပြီးအပြင်ကလာတဲ့ကားသမားကအခြားဒေသမှ positive ဖြစ်တယ်လို့သိရကြောင်းဒေါက်တာမြတ်ဝနာဆိုးကပြောပါတယ်နေပြည်တော်မှာလက်ရှိကူးစက်ခံရသူတွေအပါအဝင်ကိုဗစ်ကူးစက်ခံရသူတွေ80ဦးခန့်ရှိပြီးလက်ရှိမှာနေပြည်တော်ပြည်သူ့ဆေးရုံကြီးကရင်300တခိနာကရင်50ကရင်တထောင်ဆေးရုံကြီးနဲ့အမှတ်နှစ်တက်မတော်ဆေးရုံကရင်တထောင်ဆေးရုံတို့မှာထားကြီးကူတာနေပါတယ်လက်ရှိမှာမြို့မစေးကာဝန်းကိုတော့ကားဂိတ်တစ်ခုနဲ့ထိစပ်နေတာကြောင့်ပိတ်ထားပြီးဘောဂတိတိကာဝန်းကိုတော့ရောဂါပိုးတွေ့ရှိထားတဲ့ကားဂိတ်လမ်းပိုင်းနဲ့အဆောင်တွေကိုပိတ်ထားဖို့စီစဉ်နေတယ်လို့ပြည်မနာမြို့ကရင်နေရာဆေးရုံအုပ်ကြီးဒေါက်တာမြင့်ကျော်ကပြောပါတယ်အဲဒီနေ့တော့ကျွန်တော်တို့ရှင်စဉ်ဆက်ကြကားဂိတ်ရှိတဲ့ကျွန်တော်တို့ကားဂိတ်ကနေရာနှစ်နေရာပေါ့ပစ္စည်းရွေးတဲ့နေရာရယ်သူတို့ကိုရောင်းနေရာရယ်အဲ့ဒီနေရာတည်ရှိတဲ့ကျွန်တော်တို့ဘလော့နှစ်ခုပေါ့ဘလော့နှစ်ခုကိုကျွန်တော်တို့လော်ဒေါင်းချဖို့စီစဉ်ပါတယ်အဲ့ဒီဘလော့နှစ်ခုမှာအမြဲတမ်းနေထိုင်တဲ့လူတွေကိုလည်းကျွန်တော်တို့ကွန်တက်ဆင်းထဲမှာထည့်ပြီးတော့ကျွန်တော်တို့ယောဂပူရှင်ပြစစ်ဆေးဖို့ဆောင်ရွက်ပါမယ်ဒီကရက်အော်တိုဘာလပိုင်းကနေစပြီးနေပြည်တော်ကဝင်ရောက်လို့သူတွေအနေနဲ့ COVID-19 ရောဂါပိုးစစ်ဆေးခြင်းခံယူပြီးမှသာဝင်ရောက်ခွင့်ပြုဖို့ဆောင်ရွက်ထားတာလည်းဖြစ်ပါတယ်။လက်ရှိမှာတော့ဘောဂတိတိကာဝန်နဲ့အဝင်အထွက်လုပ်သူတွေနဲ့ကာဝန်အတွင်းရှိကာဝတ်လျှော့လုပ်ငန်းလုပ်ကိုင်နေသူတွေကိုအကာအကွယ်ပစ္စည်းတွေဝတ်ဆင်ဖို့ကာဝန်အတွင်းထဲရှိတဲ့စားသောက်ဆိုင်တွေကိုရောင်းချခွင့်ယာယီရပ်ဆိုင်ထားဖို့သက်ဆိုင်ရာတာဝန်ရှိသူတွေနဲ့ဆောင်ရွက်ထားတယ်လို့ဒေါက်တာမြင့်ကျော်ကပြောပါတယ်။နေပြည်တော်ကောင်စီရဲ့ဒီဇင်ဘာ3ရက်နေ့ညပိုင်းထုတ်ပြန်ချက်အရနေပြည်တော်မှာကိုဗစ်တည်ပြုလူနာ455ဦးဆေးရုံဆင်ခွင့်ရရှိသူ372ဦးနဲ့သေဆုံးသူ5ဦးတည်ရှိနေပါတယ်ကျွန်တော်ကတော့အောင်မြတ်သူပါအခုတော့နိုင်ငံတကာသတင်းကိုဆက်ချင်ပါတယ်လက်ရှိဖြစ်ပွားနေတဲ့ကိုဗစ်ကပ်ရောဂါကိုလူသားတွေအနံ့ယူနိုင်တော့မလား2021ခုနှစ်ရဲ့ပထမ3လပတ်အတွင်းမှာ Moderna ကုမ္ပဏီက COVID-19 ကာကွယ်ဆေးပေါင်းတန်း100ကျော်ကိုကမ္ဘာအနှံ့ဖြန့်ဝေသွားဖို့ရှိနေပါတယ်အပြည့်အစုံကိုကြည့်ရအောင်ပါ AFP ရဲ့ပြပိုးချက်ကိုကိုးကားပြီးတော့စက်ဝေရနိုင်ကတင်ဆက်ပေးထားပါတယ် Moderna Inc ဆေးဝါးကုမ္ပဏီကသူ့ရဲ့စမ်းသပ်ဆဲ COVID-19 ကာကွယ်ဆေးပေါင်းတန်း100နဲ့125တန်းကြားကို2021ခုနှစ်ရဲ့ပထမ3လပတ်အတွင်းကမ္ဘာအနှံ့ကိုဖြန့်ဝေသွားဖို့မျှော်လင့်ထားတယ်လို့ကြာသပတေးနေ့မှာပြောပါတယ်ကာကွယ်ဆေး85တန်းနဲ့တန်းတရာကိုအမေရိကန်နိုင်ငံမှာရရှိနိုင်မှာဖြစ်ပြီး15တန်းကနေ25တန်းကိုနိုင်ငံပြင်ပကရရှိနိုင်မယ်လို့အဲ့ဒီကုမ္ပဏီကဆိုပါတယ်ပထမ3လပတ်မှာထုတ်လုပ်တဲ့ကာကွယ်ဆေးတန်း900ကနေ1ဘီလီယံကျားကို2021ခုနှစ်အတွင်းကမ္ဘာအနှံ့ရရှိသွားအောင်ထုတ်လုပ်သွားဖို့မျှော်လင့်ထားကြောင်းလဲ Moderna ကုမ္ပဏီကပြောပါတယ်အဲ့ဒီကုမ္ပဏီထုတ် mRNA 1273ကာကွယ်ဆေးကိုအစောပိုင်းစမ်းသပ်မှုရတယ်မှာကာကွယ်စွမ်းအားမြင့်မားတော့လဲပရိပစ္စည်းတွေကိုအနည်းငယ်အာနိသင်လျော့ပါတာကိုတွေ့ရှိခဲ့ရပေမဲ့လဲ၃လတာစမ်းသက်ခံအားလုံးနဲ့စမ်းသက်ပြီးမှစွမ်းဆောင်ရည်မြင့်မားတာကိုတွေ့ရှိရကြောင်းကုမ္ပဏီကပြောပါတယ်မြစီမာ TV ရဲ့နောက်ဆုံးရသတင်းတွေကိုရှုစားပေးခဲ့ကြလို့ကျေးဇူးတင်ပါတယ်မြန်မာပြည်သူပြည်သားများအားလုံးစိတ်ချမ်းသာခြင်းကိုယ်ကျန်းမာခြင်းနဲ့ပြည့်စုံနိုင်ကြပါစေရှင်ကျွန်မကတော့သီရိစောပါ